mingla ba lo ka tacha lo sipai ri ya lo lo mya au so ko wat wat mwe ni de bo da ko wat mwe ni de pi lo sa ga lo ai ga sipai so le ko lo lo so wat mwe ni de pi lo taung ya ma ba la ba ba la chim paung a myo so ba ko yet de sai de a lo ngi ngi de ya lo myo ne chi chi la so ko te lo lo ma pi ba ma ko ဘကလောလောဆယ်အိမ်မှာငါးကောင်ရှိရယ်ဟိုမှာတောင်ရချမ်းမာကတော့ချုံမာလည်းငါးကောင်၆ကောင်အဲ့လောက်ပါပဲကိုဟိုရန်ကုန်ကဒီလကုန်မပြန်လာပါဘူးကို31ရက်နေ့အထိအာဟိုဟာဆိုအစိုးရကြေညာထားဆိုတော့လေအဲ့ဒါပြီးမှပြန်လာမလို့တွေးထားကိုစင်ကူတင်ထားတယ်ဆိုတော့လေဟုတ်ပြောပါတယ်ကိုနည်းနည်းပြောပါတယ်ဒီစပြီးတော့ညီမလေးတို့နှစ်ယောက်ကတော့အမှုပညာနဲ့ပတ်သက်ပြီးလုပ်ဖို့အများကြီးရှိပါတယ်ကို။တိုင်လေးတိုင်ပင်ထားတယ်ပေါ့နော်သူနဲ့။အဲဒီလိုချပြတယ်ဆိုတာကဟိုဟာအာဆောက်ရက်ဖန်တယောက်ကလုပ်ပေးတာပေါ့သူ့ကို။အဲဒါနဲ့ news လို့တင်ဖြစ်တာပါကို။အဲ့လိုဆိုရင်စလို့မရှိပါဘူးကို။အခုခက်ကဒါပေမဲ့တချို့လူတွေတော့ကြိုက်ကြလို့တော့မထင်ဘူးပေါ့နော်။ဒါပေမဲ့တကယ်မကြိုက်တဲ့လူရှိရင်လည်းအကုန်လုံးတော့မိသားစုကတော့အမမတော့မပြောမမြင်တေးဘူးထင်တယ်မတွေ့တေးဘူးကတော့အဖိုးဖိုးလိုဘယ်ဖရက်လုပ်ထားတယ်သူတို့နဲ့အိမ်ကဘာလို့မျိုးထွေထွေထူးထူးအမေတို့ကဘာမှမပြောမပြောဆိုသူတို့ကဟိုဟာတောင်ရပဲလှုပ်ရှားတယ်ဆိုတော့အမေတို့ကအဲ့လောက်ထိဘာမှမသိဘူးအဲ့လိုအမေတို့ကယိုယိုဘာလဲဘယ်လိုပြောမလဲတငယ်ချင်းချစ်ရောအကုန်လုံးချစ်ပါတယ်သူကချစ်ပါတယ်အာတွေ့တာတွေ့တာနဲ့ဆိုရင်တော့တုံးပြီးတော့ကြော်ပါပြီကို။ဒီနေ့တန်ရွှေစင်ကတော့ရန်ကုန်မှာရှိအတူတွားတဲ့အတူစားတဲ့ရုပ်ရှင်ကြည့်ရဲအများအားတခုခုတွေ့တော့ဆိုတော့လေတန်ရွှေစင်ကတော့ကြော်ပြကြော်ရမှာတက်ပို့ပြီးတော့တန်ရွှေစင်ကြည့်ပါတယ်။ News လို့ကပြောပြမလဲကို။ကိုယ့်ရဲ့ခက်ခဲအိမ်ကိစ္စကစအကုန်လုံးတိုင်တိုင်ပင်ပြင်းနေကြောကြတယ်ဆိုတော့လေ News လို့ကပို့ပြီးတော့ရင်းနှီးဖြစ်သွားတာ။ကျမကတော့တတရရနဲ့ပြောပြမလဲအသက်ကြီးသွားရင်တော့မှชาเล่เนี่ยมวยหมู่เยอะป่ะเนาะอะไรမျိုးပဲနေချင်တာเอซิเซ่ป่ะညီမလေးเนี่ยတော့ဘယ်လိုပြောမလဲရိုးရိုးပဲတွေးတယ်ကိုအဲ့လိုအရန်ပြီးတော့ပြင်ဆင်သားတာမရှိဘူးရိုးရိုးပဲတွေးတယ်ရေးတော်မယ်ပေါ့အဲ့လောက်ပါပဲရန်ကုန်ပြန်ရောက်ရင်ငါသူ့အတွက်နေရစားစားပါကို तू ဒီမှာတော့အတီးပို့ပေါ်တော့ပေါ့တော့ဒါပေမဲ့ तू ကအတီးနဲ့မတည့်တဲ့လူဆိုတော့လေအဲဒီမှာရှိရဲ့နေဟင်းတီဟင်းရွက်တွေအတီးအောင်ပါပေါ့အရွက်တွေပေါ့တော့ကိုသူတို့ရှိမှမရရန်ကုန်မရနိုင်တဲ့ဟာတွေပေါ့ဒီတော့ဒီနေမှာရတဲ့ဟာတွေသူ့ယူလာပေးမလို့တော့ပြောလာတယ်ပေါ့ဒီနေ့ပတ်သက်ပြီး तू ကတမတည်ဘူးလားကို तू ကအဲ့လိုမျိုးညီမလေးအတီးစားနေတော့မှဒါပေမဲ့ तू ကတော့ချစ်လို့ခွလို့တော့ပေါ့နော်ဒါပေမဲ့ तू ကမစားမတည်ဘူးပေါ့ကိုဘယ်လိုပြောရမလဲမသိဘူး तू နေလို့မကောင်းလာဘူးလို့ပြောတာဟုတ်တယ်ဟိုမတည်ဘူးပေါ့တဲ့အဲ့အတီးနဲ့ तू ကအဲ့အတီးရှိနေရင် तू စိတ်ထဲမှာဘယ်လိုပြောမလဲပေါ့ဘယ်လိုပြောပြရမလဲမသိဘူးနေရခက်လာပေါ့ကို तू ကမတည်ဘူးလို့ပြောတာတမတည်ရပေါ့ကိုတမတည်ဘူးအဲ့လိုမျိုးအဲ့လိုမျိုးပေါ့ तू ကကျတော့တဘောလာကြည့်ပါလေ तू မကြိုက်ဘူးမဲ့ညီမလေးစားနေ तू ကဘာမှမပြောစားစားစားအဲ့လိုမပြောပါဘူး तू ကဘာမှမပြောရှိရောမတည်တပည့်တည်းစားတာဘလိမ်မော်တီးရေ तू ခွန်ကျွေးတာလို့လိမ်မော်တီးရေ तू ဘေးမှာထားပေးတာလို့လို့စားတော့ရှိရေမဲ့ तू ရက်စိတ်ဆိုးလာ तू မတည်ဘူးလား तू က तू တော့ချစ်တဲ့ပုံများတယ်ဆိုတော့လည်းကိုဝေဖန်တဲ့လူကလည်းတကယ်လို့ तू အမားရှိရေပြောတာမားတာဆိုတာရှိရင်လည်းတောင်းပါပါတယ်လို့ခွန်ပေးပါလို့ဟုတ်ကဲ့ဟိုတချို့ကဓာတ်မတည့်ရရှိရေကိုဘလိုပြောမလဲဥမာညီမလေးကတော့ပြားတွေတော့မတည့်ဘူးเนาะပြားဥစားရင်တကောလုံးရောင်လာအဲ့လိုမျိုးပဲ तू ကလည်းအဲ့လိုမျိုးအတီးနဲ့မတည့်ဘူးပေါ့ဒီလိုမျိုးယောဂါကတော့ဆရာဝန်တွေတော့မတည့်ဘူးကိုညီမလေးတို့ဆိုတာရှိ तू ကြည့်ပြီးတော့ပေါ့เนาะ तू ကရှိတကယ်ပေါ့မတည့်ရ तू ကတချို့ကတော့အဲ့လောက်ဟာတအနေနဲ့ तू ကိုပြောကြရလို့ရှိပေါ့တကယ်တော့ तू မဟုတ်ဘူး तू နဲ့မတကယ်ကိုမတည့်ရဘူးဟုတ်ညီမလေးကပြားနဲ့မတည့်လို့ပြားတွေစားလိုက်ရင်ပီးတွေစားရင်တကောလုံးအဖူတို့ထွက်ပြီးတော့ရောင်လာတယ်ကိုညီမလေးကအဲ့လိုဝေစားတာကိုပြီးတည်တငယ်ချင်းနေနဲ့ဟိုမှာတောင်ရမှာပြီးတော့တူပြီးကြော်စားလို့မျိုးဆိုလဲပြားဥတွေကလည်းတငယ်ချင်းတွေပေးစားတော့စားတယ်စားပြီးရတဲ့ချက်ချင်းချာတွေရောင်ပြီးတော့မျက်နှာတွေအဲ့လိုတကူလို့ရောင်လာတယ်အကုန်လုံးတော့ဒီလိုနှစ်ယောက်စလုံးအမားရှိရင်တမန်ပါတယ်ပေါ့အကုန်လုံးကလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် LGBT ကတော့ညီမလေးကတော့ထွေထူးလို့အဲ့လိုမျိုးသူတို့ကပြောရလားအပိလို့ဖြစ်နေပါတော့နော်အဲ့လိုတော့မဟုတ်ဘူးအကုန်လုံးလူတချင်းချင်းပဲကိုတယောက်နဲ့တယောက်ချစ်ကြတာတော့ညီမလေးတော့အပြစ်မမြင်ဘူးပေါ့နော်ဒီလကိုရင်ပြန်ရောက်မှာပါလို့အားလုံးကိုအားလုံးတတိရပါတယ်လို့ကိုဟုတ်သူတို့ကခါမပြောပြီးပြီပေါ့တတိရတယ်လို့သူကဟုတ်